အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Geo Survey ရ YouTube channel ကနေပြန်လည်ကြိုဆိုပါရစေဒီတစ်ခါကျွန်တော်ဒီ AutoCad နဲ့ပတ်သက်ပြီးတော့ sharing လေးတစ်ခုလုပ်ပေးချင်ပါတယ်ဒီဟာလေးကကျွန်တော်တို့ဒီ PDIM ဆိုရဲကျွန်တော်တို့ AutoLisp လေးအကြောင်းဖြစ်ပါတယ်ဒီ AutoLisp လေးကကျွန်တော်တို့ဒီ dimension တွေကိုဒီတပြိုင်နဲ့ပေါ့နော်အကုန်လုံးတစ်ခါတည်းအတိုင်းတာကိုသူတိုင်းပေးနိုင်တယ်ပြပေးနိုင်တယ်အဲ့ဒါလေးကိုကျွန်တော်ပြပေးချင်ပါတယ်ဒီကောင်လေးမှာလည်း3ပုံ3နည်းလေးတော့ရှိပါသေးတယ်ပထမဆုံးကျွန်တော်ဒီကောင်လေးကို application လုပ်နေကျွန်တော်တို့ဒီ AutoLisp လေးကိုကျွန်တော်တင်လိုက်ပါမယ်ကျွန်တော်တို့ command line မှာ app လုပ်ပါအဲ့ဒါကျွန်တော်ဒီမှာအစင်းသစ်ဖြစ်သွားပါပြီ PDIM ဆိုတဲ့ AutoLisp လေးကိုကျွန်တော်လုပ်တင်လိုက်ပါမယ်โอเคအဲ့ဒါလေးကကျွန်တော်တို့ကသူ့ရဲ့ဟိုအသုံးပြုပုံပါเนาะကျွန်တော်တို့ဒီပိုလီနဲ့ဆွဲထားတဲ့ line တွေဆိုရင်တော့သူကတပြိုင်နက်ဟိုတိုင်းပြီးလို့ရတယ်ပေါ့နော်တကယ်ပိုလီနဲ့မဆွဲထားဘဲနဲ့ရိုး line နဲ့ဆွဲထားတဲ့ line တွေဆိုရင်တော့သူကဒီကောင် join ပြီးတော့မှသူကတပြိုင်နက်တိုင်းပြီးနိုင်တာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ပိုလီလေးကျွန်တော်အရင်ဆွဲပြပါမယ်ဒီကောင်လေးဆိုပိုလီလေးဆွဲလိုက်ပါပြီပိုလီလေးဆွဲပြီးပါရင်ဆိုကျွန်တော်တို့ကဒီသူ့ရဲ့ command မှာကျွန်တော်တို့က PDIM ဆိုပြီးတော့ကျွန်တော်တို့ရိုက်ရမှာဖြစ်ပါတယ် PDIM ဒါဆိုကျွန်တော်တို့ကကိုတိုင်းကျင်တဲ့ဟာလေးဆက်လက်ပေးလိုက်အောင်ပါပဲဒါဆိုတခါတည်းသူကအကုန်လုံးတပြိုင်နက်တိုင်းမိတာဖြစ်ပါတယ်သူဆက်လက်ပေးထားတဲ့ဟာတွေကိုတပြိုင်နက်သူကတိုင်းမိတာဖြစ်ပါတယ်ကဲသူကအဲ့လိုမှမဟုတ်ပိုလီနဲ့ဆွဲထားတဲ့ဟာမဟုတ်ပဲ line နဲ့ဆွဲထားတဲ့ဟာဆိုရင်တော့သူကမတိုင်းမိနိုင်ပါဘူးကျွန်တော် line နဲ့ဆွဲကြည့်ပါမယ်line နဲ့ဆွဲတဲ့ဟာဆိုရင်ကျွန်တော်တို့တိုင်းကြည့်မယ် line နဲ့ဆွဲတာဆိုသူမတိုင်းမနိုင်ပါဘူးအဲ့ဒါဆိုရင်ကျွန်တော်တို့ဒီလိုမျိုး line နဲ့ဆွဲထားတဲ့ဟာတွေဆိုရင်ကျွန်တော်တို့ကဒီကောင်ကိုကျွန်တော် join နဲ့ကျွန်တော်တို့ဒီဆက်မှာဖြစ်ပါတယ်ဆက်ပြီးတော့မှကျွန်တော်တို့တိုင်းမှရမှာဖြစ်ပါတယ်ဒါဆိုရင်သူတိုင်းပေးလို့ရပါတယ်အဲကြောင့်ကျွန်တော်တို့ကဒီလိုမျိုး close ဖြစ်နေတဲ့ဟာတွေကျွန်တော်တို့ dimension တိုင်းနေတယ်ဆိုတော့အကုန်လုံးကျွန်တော်တို့က join အရင် join လိုက်ပါပိုလီနဲ့ဆွဲရရင်တော့မလိုပါဘူး close ဖြစ်နေတဲ့ဟာတွေဆိုရင်တော့သူကတခါတည်းချက်ချင်းတိုင်းမိနိုင်တာဖြစ်ပါတယ်ဒီကောင်ဆိုရင်ကျွန်တော် rectangle ဆွဲထားတဲ့ဟာဆိုလဲကျွန်တော်တို့တခါတည်းသူတိုင်းမိနိုင်ပါတယ်ဒါဆိုလဲသူတခါတည်းတိုင်းမိနိုင်ပါတယ်အဲ့လိုမျိုးပေါ့နော်အဲကြောင့်ဒီကောင်လေးကကျွန်တော်တို့ dimension တွေအများကြီးကိုပြဖို့လိုတဲ့ဟာမျိုးကြရင်ကျွန်တော်တို့ကဒီ PDIM လေးကိုသုံးပြီးတော့တခါတည်း dimension တွေအကုန်လုံးတခါတည်းပြလို့ရပါတယ်တခုချင်းလိုက်တိုင်းစရာမလိုဘူးပေါ့နော်အဲ့လိုမျိုးလေးအသုံးပြုလို့ရပါတယ်အဲ့ဒီတော့ဒီ PDIM ဆိုရဲကျွန်တော်ဒီ AutoLisp လေးကိုလည်းကျွန်တော်အောက်မှာ download လုပ်ဖို့အတွက်ကို link လေးပေးထားပါမယ်အဲ့ဒီမှာ download လုပ်ပြီးတော့ကျွန်တော်တို့ upload တင်ပြီးတော့အသုံးပြုလို့ရပါဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်